အားလုံးမင်္ဂလာပါအလန်လိုင်း entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလန်လိုင်း entertainment ကနေအစီအစဉ်အလန်အသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပါလို့ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်အစီအစဉ်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီနေ့မှာတော့ about daily မဝင်ပဲဟိုလိုလုပ်ပြီးအတူနေစင်းကကိုဝင်ရှိနိုင်လားဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးသွားမှာပါ။အဲ့ဒီအကြောင်းအရာလေးမတင်ဆက်မီလေချောင်းနာစင်းကိုတက်တာစီမဲ့နီလန်တွေကိုအရင်တင်ဆက်ပေးချင်ပါတယ်ရှင်။လေချောင်းနာစင်းကိုတက်တာစီမဲ့နီလန်တွေစောင်းပြီးမှာတော့ about daily မဝင်ပဲဟိုလိုလုပ်ပြီးအတူနေစင်းကကိုဝင်ရနိုင်စေရှိလားဆိုတဲ့အကြောင်းအရာကိုစိတ်ဝင်စားဝင်ရတင်ဆက်ပေးမှာမို့အစီအစဉ်ကိုအဆုံးထိကြည့်စေချင်ပါတယ်ရှင်။အကြောင်းအရာမဆောင်မီကျမတို့ရဲ့ channel လေးကို like and subscribe လုပ်ပြီးတင်ပြများသိအောင်ဘေးကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးခဲ့ပါအောင်ရှင်။လေချောင်းနာခြင်းကိုတက်တာစိမ့်မဲ့နီလန်းတွေကိုအရင်လေးလာကြည့်အောင်နော်။လေချောင်းနာခြင်းကိုလူတိုင်းခံစားမှုမှာပါ။နာတတရားကြီးကြီးနဲ့တော်တော်ခံရခဲ့ပါတယ်။တခုခုမျိုးချလာရင်လည်းပိုဆိုးလာတတ်ပါတယ်။ဒါကြောင့်လေချောင်းပါလို့နာလဲနဲ့ကာဝယ်ဖို့နီလန်းတွေကိုဝေမျှပေးလိုက်ပါတယ်။လေချောင်းနာရာဟာများသောအားဖြင့်ရာသီပေါ်အေးအေးမီတုပ်ကွေးများနဲ့တွဲတက်လေရှိပြီးဗိုင်းရပ်စ်ပိုးကြောင့်ဖြစ်တာပိုများတက်ပါတယ်။ဗိုင်းရပ်စ်ပိုးကြောင့်ဖြစ်တဲ့လေချောင်းနာခြင်းတွေကတော့ပိုးသက်ဆေးတောက်ဖို့မလိုအပ်တတ်ပါဘူး။၅ရက်ကနေ9ရက်ခန့်စံစားတက်ပြီးသူ့အလိုလိုပြောင်းသွားမှာပါ။တခါတလေမှဘက်တီးရီးယားပိုးကြောင့်လေချောင်းနာရာလည်းဖြစ်တတ်ပါတယ်။ဒါဆိုရင်တော့စနစ်တကျကုသမှုခံယူပြီးပိုးသက်ဆေးရက်စေးအောင်တောက်ဖို့လိုအပ်ပါတယ်။တစားလေချောင်းနာစေတဲ့ချက်တွေကတော့တက်မတဲ့တဲ့အရာများနဲ့တီတွေ့ခြင်းဖုံထူတဲ့နေရာပန်းဝင်ပုံများအိမ်မွေးတိရစ္ဆာန်အမွေးများလေရုဆိုထိုင်းစာရောနေခြင်းဆလိန်ဝေးမိခိုးဝေးများနဲ့ကာမီကိုဝေးများကျဲလောင်စာအော်ဟစ်ပြောဆိုခြင်းမှလေချောင်းကြွက်သားများနာခြင်းတွေလေမင်းနဲ့လေချောင်းရှိအခြေများမှနာခြင်းတွေစတာရီချောင်းဖြစ်ပါတယ်လေချောင်းနာရာတွေကိုရင်ဆိုင်လာရရင်အိမ်မာတာလေးတွေလုံနိုင်ပါတယ်ရှည်များများတောက်ပါရေနွေးတဲ့ပြားရည်တစ်စုံတစ်စုံရောပြီးတောက်သုံးခြင်းကလည်းလေချောင်းနာခြင်းကိုတက်တာစေပါတယ်။စားရည်နဲ့ပလုံခြင်းမှာစားလမရည်စုံတဝက်ခန့်ကိုရေနွေး၄အောင်စားကနေ၈အောင်စားနဲ့ရောပြီးပလုံခြင်းနိုင်ပါတယ်။လေရု၆တွေခြင်းကလည်းလေချောင်းကိုရရမ်းပြီးပို့ဆိုတက်စေပါတယ်။ငုံစေးပြားဒါမှမဟုတ်တကြလုံးငုံပါ။ဆက်လိတ်ငွေနဲ့မိခိုးငွေတွေကိုရှောင်ပါ။ကောင်းမြင့်မြင့်ဖြစ်အိပ်ပါကာဝယ်ခြင်းကကုသခြင်းတက်ဖို့ကောင်းပါတယ်။လေချောင်းနာစေတဲ့ဘက်တီးရီးယားနဲ့ဗိုင်းရပ်စ်ပိုးတွေကိုကာကွယ်တဲ့ထိရောက်တဲ့နီလန်းကတော့လက်ကိုဆက်ပြားနဲ့ဆင်ကျင်အောင်စိတ်ကြောခြင်းပဲဖြစ်ပါတယ်။ဆက်ပြားနဲ့ရေမရနိုင်တဲ့ချိန်တွေမှာအရက်ပြန်ပါဝင်တဲ့ hand sanitizer ကိုသုံးနိုင်ပါတယ်။ထမင်းမစားခင်အိမ်သာမထွက်လာတဲ့ချိန်တိုင်းနဲ့နှာချေပြီးတိုင်းမပြည့်မနေစေသောသင့်ပါတယ်။ရောဂါပိုးများမကူဆန်အောင်သဘောတန်လို့တခုရီသုံးအသုံးဆောင်တွေကိုဝေမျှသုံးဆွဲခြင်းကိုရှောင်ပါလက်ကင်ဖုန်း TV remote နဲ့ကွန်ပျူတာကီးဘုံမောက်တွေကိုအမြဲတမ်းသန့်ရှင်းအောင်ထားသင့်ပါတယ်ချောင်းနေသူနဲ့လူနီကဲစွာနေထိုင်ခြင်းကရှောင်ခြင်းသင့်ပါတယ်ကျန်းမာလာပါတဲ့ဘဝတစ်ခုကိုပိုင်ဆိုင်စေရန်ရည်ရွယ်လိုက်ပါတယ်ဆက်လက်ပြီးတော့ about daily မွေမဲ့ဟိုလိုလုပ်ပြီးအတူနေခြင်းကကိုဝင်ရနိုင်ခြင်းရှိလားလေလာကြည့်အောင်ရှင်။ကြားဖို့နေကြမေကုံအောင်တကူကတော့ထိုးသွင်းခြင်းမရှိတဲ့အတူနေစဉ်ကကိုဝင်ရနိုင်သလားဆိုတာပါပဲ။အဖြေကတော့ yes ပါပဲရှင်။ဒါပေမဲ့ဖြစ်နိုင်ခြေကတော့နည်းပါတယ်။ကိုဝင်ကိုရှောင်လွှဲဖို့အကောင်ဆုံးနည်းလမ်းကတော့အတူနေစဉ်မှာအကာအကွယ်သုံးဖို့ပါပဲ။ကိုဝင်ရဖို့ဆိုရင်မျိုးဦးဟာတောက်ဖို့နဲ့တွေ့ပြီးတရေအောင်မလို့ပါတယ်။ပုံမှန်အဖြစ်တော့ရင်ဟာမိမကူတွေကိုဝင်ရောက်သွားချိန်မှာတရေအောင်နိုင်ပါတယ်။အမျိုးသားတုပ်ရည်မှာတုပ်ပိုးပေါင်းတန်းတဲ့ကြီးပါဝင်ပြီးတရေအောင်မှုအတွက်ကတော့တုပ်ပိုးတစ်ကောင်ပဲလိုအပ်ပါတယ်။ထိုးသွင်းမှုမရှိတဲ့အတူနေစင်းကနေကိုဝင်ရနိုင်မရနိုင်နဲ့ပတ်သက်ပြီးရုပ်တန်းစကားတချို့ရှိပါတယ်။တစ်ခုပြီးတစ်ခုလေ့လာကြအောင်နော်။ရုပ်တန်းစကားတဲ့ကတော့တုပ်ရည်အပြီးမထွက်ခင်လာတဲ့အရေးကြီးကနေကိုဝင်ရနိုင်တယ်။တုပ်ရည်ပန်းမထွက်ခင်မှာယောက်ျားလေးတစ်စားကနေအရေးကြီးလေးတွေထွက်လာပါတယ်။အဲ့ဒီအရေးကြီးတွေကိုထိစုပ်ထားဖို့နည်းလမ်းမရှိပါဘူး။အဲ့ဒီအရေးမှာအသက်ရှင်ကြမှာတဲ့တုပ်ပိုးတွေမပါဝင်ပါဘူး။တင်နေတဲ့တုပ်ပိုးတွေပါဝင်တော့ဒါမှမဟုတ်လုံးဝမပါဝင်တာပဲရှိပါတယ်။
ဒါကြောင့်ကိုယ်မရနိုင်ပါဘူး။ဒါပေမဲ့ဒီရုံနဲ့စကားကဖြစ်နိုင်ခြင်းနည်းငယ်တော့ရှိပါတယ်။ရခင်တုပ်ရီထွက်စိန်ကစီးပြုံထဲမှာကျန်နေတဲ့အသက်ရှင်နေတဲ့တုပ်ပိုးတွေဟာအရင်အရေးကြီးတဲ့ပါသွားရင်ဖြစ်နိုင်ပါတယ်။ရှုံတန်းစကားနဲ့အပြင်ပန်းတီတွေပိုတက်ယုံကနေကိုယ်ဝင်ရနိုင်တယ်။အဖေကတော့99.9%ခိုင်နှုန်းနိုးဖြစ်ပါတယ်။ဆော့ဆော့ကပြောခဲ့တယ်လို့ပဲကိုယ်ဝင်ရဖို့ဆိုရင်တုပ်ပိုးဟာမျိုးဥနဲ့တီတွေ့ရပါတယ်။အပြင်ပန်းတီတွေပိုတက်ခြင်းဟာအဝတ်စားများဝတ်ထားမယ်ဆိုရင်မဖြစ်နိုင်ပါဘူး။အဝတ်ပလာဆိုရင်တော့ဖြစ်နိုင်ခြင်းနည်းနည်းတော့ရှိပါတယ်။တုပ်ပိုးဟာမျိုးဥစင်ရောက်ဖို့ဆိုရင်မိမကိုတဲ့အိမ်ကတဲ့အိမ်မျိုးဥပြောမျိုးဥအိမ်စသဖြင့်အစစ်စစ်ပြတ်တမ်းရပါတယ်။အမြန်ဆုံးသွားတဲ့တုပ်ပိုးတစ်ကောင်ဟာဒီခရီးဆုံးမှု45မိနစ်အချိန်ယူရပါတယ်။မိမကိုအပြင်ဒါမှမဟုတ်အနီးမှာတုပ်ပိုးရသွားရင်ဒီခရီးကိုဆက်ဖို့မဖြစ်နိုင်ပါဘူးမိမကိုအဝါလောက်ရောက်မယ်ဆိုရင်တော့မိမကိုလမ်းကြောင်းထဲရောက်သွားနိုင်ပါတယ်ဖြစ်နိုင်ခြင်းအရန်နေပေမဲ့ဖြစ်တော့ဖြစ်နိုင်ပါသေးတယ်ရှုံတဲ့စကားသုံးလက်နဲ့အာသာဖြည့်ခြင်းကလည်းကိုဝင်ရနိုင်တယ်မိမိဘာသာအာသာဖြည့်ရင်တော့လုံးဝမဖြစ်နိုင်ပါဘူးဒါပေမဲ့မိမိအဖို့နဲ့အပြန်အလှန်အာသာဖြည့်ခြင်းမှာတုပ်ပိုးတစ်ကောင်ဟာမိမိရဲ့လက်ကိုပေးရကနေမိမကိုလမ်းဆောင်နေပါရှောင်းနိုင်ပါတယ်ရှုံတန်းစကားလေးရေတွေကန်ရေကန်ကတစ်ဆင့်ကိုဝင်ရနိုင်တယ်မဖြစ်နိုင်ပါဘူးတုပ်ဘိုးတွေအသက်ရှင်နိုင်တဲ့ပတ်ဝန်းကျင်ကဧကလီများတဲ့အခြေအနေမှာဖြစ်ပါတယ်ပုံမှန်အားဖြင့်မိမကိုဟာအဆစ်တက်ခဲ့တဲ့နေရာဖြစ်ပေမဲ့ယာသည်ဆက်ဝန်းရဲ့တစ်ချိန်မှာတုပ်ဘိုးတွေရှင်သန်နိုင်အောင်သူ့ရဲ့တက်တဘာဝကိုပြောင်းလဲပေးပါတယ်အဲ့ဒီအခြေအနေမရှိရင်တုပ်ပိုးဟာနားရီပိုင်းတွင်တည်နိုင်ပါတယ်။ဒါကြောင့်မို့ရေတွေးကန်ရေကန်နဲ့တုပ်လို့မရင်မိမစီကိုမရောက်ခင်မှာပဲတုပ်ပိုးများဟာတည်ဆုံသွားမှာဖြစ်ပါတယ်။ထိုးသွင်းမှုမရှိတဲ့အတူနေခြင်းမှာကိုယ်ဝင်ရနိုင်စေဟာရှိပေမဲ့အင်မတန်နေပါတယ်။ကိုယ်ဝင်မရခြင်းရင်မိမိရောမိမိအဖော်ပါအကာအကွယ်သုံးပြီးဘေးကင်းစိတ်ထားရတဲ့နှီးနှောခြင်းမျိုးပဲလေးလာလို့ဆောင်မှုလိုပါတယ်ရှင်။ဒီကနေ့တင်ဆက်ပေးမှုကိုတော့ဒီမှာပဲရန်နာလိုက်ပါတယ်။နောက်နေ့တွင်မှလည်းကျမတို့ရဲ့ channel လေးကနေဘုသူတော်ဖြစ်စိမ့်မဲ့အကြောင်းအရာလေးတွေကိုတင်ဆက်ပေးမှာမို့စောင့်မျှော်ပေးကြပါအောင်ရှင့်။ချီးကျူးအပ်ပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီကိုကျေးဇူးတူပဲတင်ရှိပါတယ်ရှင်။